မင်္ဂလာပါဒီနေ့ကတော့ကျွန်တော် studio tour လေးလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ studio tour ကအခုအမြောက်တကုံမှာရှိတဲ့ B1 studio ကျွန်တော်တကယ်ချင်းရဲ့ studio tour လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာဘာပစ္စည်းတွေသုံးတာလဲဘာ instrument တွေရှိတယ်studio ထဲမှာဘာတွေလိုအပ်တယ်ဆိုတာကိုကျွန်တော်တကယ်ချင်းကပြောပြပေးမှာပဲဖြစ်ပါတယ်အဲ့တော့ခင်ဗျားတို့အနေနဲ့လည်းဒီ studio နဲ့ပတ်သက်လို့စိတ်ဝင်စားရဆိုရင်တော့ follow လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တကယ်ချင်းကအခု camera ရိုက်ပေးနေတယ်လို့ပဲဖြစ်ပါတယ်အဲ့တော့သူဘယ်လိုလဲဆိုတော့ခဏနေခင်ဗျားတို့တွေ့ရအောင်ခင်ဗျားတို့သိရလူတယောက်ပဲဖြစ်မှာပါအဲ့တော့ခဏစောင့်ကြည့်လိုက်ပါမင်္ဂလာပါ bro မင်္ဂလာပါအခုနည်းနည်းမိတ်ဆက်ပေးလိုက်ပါလားကျွန်တော်ကတော့သူရိန်မှာဒီ B1 Jamming ပေါ့နော်ကျွန်တော်ဖွင့်ထားတာပေါ့မြောက်တကုံမှာဟုတ်ဒီကျွန်တော်ဘန်လည်းရှိတယ် Sunrise ID ပေါ့ Sunrise ID မှာကရာတီးတယ်ရေးတယ်ဆိုရယ်ပေါ့ဟုတ်အဲ့ဒါတော့ဒီသူ့ရဲ့ studio ကိုကျွန်တော်အခုတိုးလို့မှာဖြစ်ပါတယ်အဲ့တော့အခုအနေနဲ့ဒီ studio ထဲမှာဘာပစ္စည်းတွေသုံးတာလဲဘာ instrument တွေရှိရဲနောက်ဒီဟာဘယ်မှာတည်ရှိလဲဆိုတာကိုအရင်ဆုံးပြောပြပေးပြီးရင်ဘာပစ္စည်းတွေဘာ instrument တွေသုံးတာလဲဆိုတဲ့ဟာလေးပြောပြပေးပြီးကျွန်တော်တိုးလေးစလိုက်โอเคကျွန်တော်အရင်ဆုံးဒီမစ်ဇာပေါ့နော်ဒီ Yamaha ပေါ့12 track ပေါ့ MG12HU ပေါ့အကောင်လေးရှိမယ်ဒါကသူ့ main amp ပေါ့ prepaidဟုတ်ဒီဘက်ကတော့ keyboard ပေါ့နော်ဒီကျွန်တော် string line တွေပေါ့နော်တစ်ချက်တစ်ပုတ်မှာ string line တွေပါမယ် piano တွေပါမယ် piano ပါမယ်အဲ့လိုပေါ့ keyboard သမားတွေအတွက်ပေါ့ Yamaha ပေါ့ PS တော့တော်တော်များများတီးတတ်ကြပါဒီမှာ transport တွေပါလည်းပါနောက်တစ်ခုကကျတော့ guitar ပေါ့ကျွန်တော်တို့lead guitar ပေါ့နော်အဓိကတော့6ကျိုးပေါ့ lead guitar အတွက်ကျွန်တော်ဒီ QM ပေါ့နော် Yamaha ပေါ့ DSL40 ရှိပါတယ်ဆက်လက်မှာပေါ့အဲ့ကောင်လေးရှိတယ် QM ဆိုတော့အတန်ကတော့တော်တော်မိုက်တယ်နောက်ကျွန်တော်တို့ဒီမှာဒါတော့ကျွန်တော်သုံးတဲ့ effect တွေပေါ့နော်ဒါမဲ့လည်းကျွန်တော်ဒီမှာ B1 မှာလည်းသုံးလို့ရအောင်ကျွန်တော်ထားပေးထားတယ်ပေါ့ကျွန်တော်လည်းသုံးတယ်ဒါကတော့ volume ပဲတယ်ပေါ့ဂီတာရဲ့အတိုးကျယ်ဒါနဲ့လောက်ရတာနောက်ဒီမှာ compressor ပေါ့ဟိုအတန်ကိုညှစ်တာပေါ့နော်အဲ့တော့ compress တန်ပေါ့နောက်ဒါကတော့ကျွန်တော် fast သုံးတယ် fast ဆိုရှေ့ခစ်အတန်တွေပေါ့ရှေ့ခစ် Jimmy 100တို့ပါတော့သုံးတယ်ဗျာအဲ့လိုဟာပြီးတော့ဒီမှာသူက fast တင်မဟုတ်သူက reverb လည်းပါတယ် reverb လည်းပါတယ် pitch shift ပါတယ် tremolo ပါတယ်သူကတထုံးနဲ့ function 3-4ခုပါတာပေါ့နော်နောက်ဒီမှာဒါကတော့ overdrive ပေါ့ကျွန်တော်ဒီ indie တို့ blues တို့ပေါ့နော်အဲ့လိုမျိုးဂီတနဲ့လိုက်တယ်rock ပေါ့နော် classic rock လို့ပေါ့နဲ့လိုက်တယ်ဟိုအရင်မပြင်းဘူး overdrive ကို Ibanez တို့ TS9 ပေါ့နော် juice ကောင်တော်တော်များများသုံးတယ်ကဘာကျော်ပေါ့နော်ဒီကောင်ကတော့ကျွန်တော် synthesizer ပေါ့ပေါ်တာမကြသေးဘူး2019ပါမှာဒါ synthesizer မှာနော် keyboard မှာလည်းအဲ့လိုအတန်အတွက်တွေရှိတယ်ဆိုတော့ keyboard ကအတန်မျိုးတွေကျွန်တော် guitar နဲ့တီးလို့ရတာပေါ့ဒါတော့ delay ပေါ့ဒီ delay ကတော့knob တွေလည်းအများကြီးပဲဟို tab ဟိုဟာလည်း tab လည်းပါပါနော်ဒီမှာသူရဲ့ဟို looper လည်းပါပါနော်ဒါက delay ပေါ့ဒါကတော့ show ရပါမှာသုံးတာပါဒီ overdrive တွေပါတယ်ခါကျ noise တွေထွက်တတ်တယ်ဒါနဲ့ဒါကိုနှိမ့်လိုက်အဲ့ noise တန်မရှိတော့ဘူးเนาะအလွယ်ပေါ့ noise gate ကိုလည်းခေါ်တယ်ဒါက overdrive ပေါ့ boss ကထုတ်တာခေါင်းလည်းတော်တော်များသုံးတယ် boss မှာတော်တော်ကောင်းတယ်ပြောရမယ်ဒီအတန်တန်လေးဒီအစိမ်းလေးထက်သူကနည်းနည်းပို့ပြီးပြင်းတယ်ပေါ့နော်ဒါကတော့ boss ကပဲဟုတ် correct ပေါ့ကျွန်တော် OD stand တွေပေါ့နော် retro ဘက်သွားတယ်ပေါ့အဲ့လိုမျိုးကာလာတွေလို့ချင်းသုံးလို့ရတယ်ဟုတ်နောက်ဒါကတော့အဓိကတော့ studio ဆိုတော့ဒီ German studio အဓိကတော့အန်ပေါ့နော်အန်နေကောင်းကောင်းရှိဖို့လိုတယ်နောက်တစ်ချက်ကကျွန်တော် drum ဆိုတာလည်းကျွန်တော် drum ယူလာလို့မရတော့ drum ကောင်းကောင်းရှိဖို့လိုတယ်အဲ့တော့ကျွန်တော်ဒီ amp နေ drum လို့တော့ကျွန်တော်အတက်နိုင်ဆုံးပေါ့နော်ဟိုကောင်းကျွန်တော်သုံးပေးထားတာပေါ့ဒီကောင်ကတော့ဟိုပါပေါ့ Roland ထုတ်တာပေါ့နော် made in Japan ပဲဒီ VGA ပေါ့5ပေါ့သူ့မှာeffect မလို့အောင် guitar effect တွေမလို့အောင်သူ့မှာ effect တွေအကုန်လုံးပါပြီးသားပေါ့အဲ့တော့
လွယ်လင်းတကူကျွန်တော်တို့အဖက်မပါဘဲနဲ့ချက်ထိုးပြီးတော့ဒီမှာကာလာတွေပြောင်းပြီးတီးလို့ရပါတယ်သူကတော့ solid state ပေါ့ကျူတိုက်တော့မဟုတ်ဘူးနောက်ဒီဘက်မှာခါကျရင်ဂီတာသမားတွေကလိသမားတွေကနှလုံးတီးတတ်တယ်မိုနိုမဟုတ်ပေါ့စတီရီယိုပေါ့ဟိုဘက်ဒီဘက်ဒီကောင်ကတော့ ace tone solid state ပဲသူကODs ပေါ့နော် retro ဘက်ရောက်တယ်ကာလာကြီးကအဲ့လိုသူကလည်းတော်တော်ကြာတဲ့ပုံပဲတော်တော်ကြာနေပြီကျွန်တော်လည်းဒီက ODs တန်ကြိုက်လို့အားလေးဝယ်တာဒါတော့ PV ပေါ့ bass ဂီတာအတွက်ပေါ့သူကတော့ဝက်များတယ်ကျွန်တော်လည်းကျဲတယ်တော်တော်လည်းလေးတယ်နောက်ကျွန်တော်ပြီးတော့မှကျွန်တော်ဂီတာတွေကိုပြပေးမယ်ကာဟွန်နဲ့ပြီးတော့နောက် drum ပေါ့တော့ studio မှာတော့ acoustic drum ပေါ့သူကအရေးကြီးတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ player တွေ member တွေပေါ့နော်သူကဒီ drum ယူလာလို့မရတော့ကျွန်တော်တတ်နိုင်ဆုံးကောင်းတာလေးသုံးပေးထားတော့ဒါဆိုလဲဒီ sample တွေဆိုလဲကျွန်တော် main Germany ပေါ့ဒီကောင်လေးသုံးပေးထားတယ်ဒါ main Germany တွေတုံးခုတော့နောက်ကျွန်တော်တို့စနေရှိမယ်စနေ skin ကကျွန်တော်တို့ကောင်းတာလေးသုံးပေးတာဘာလို့ဆိုတော့တချင်းတစ်ပုတ်မှာစနေရများတယ်သူ့အပိုင်းများတော့ကျွန်တော် main USA သုံးထားပြီ remove နောက်ကျွန်တော် double kit ရှိမယ် double kit ကို iron cobra 200ပေါ့နော်အဲ့ကောင်လေးရှိမယ်ဟုတ် drum မာတွေကတော့စင်ပြေလို့ပြောကြရပါတော့ဒီအတန်အတွက်ဒီ drum ရတော့ marbass ပေါ့ဟုတ်အဲ့ကောင်လေးရှိမယ်ပြီးတော့ကျွန်တော် guitar ပေါ့ကျွန်တော်အဓိကနောက် guitar ပြပြမယ်ဒါကတော့ကျွန်တော်ဒီ view မှာထားထားတဲ့ guitar တစ်လက်ပဲပေါ့နော် square ပေါ့ဒီ indie တို့ဘာလို့မှသုံးတယ်ဒီ blue တို့ပေါ့ဒီမှာကျွန်တော် analog တစ်နှစ်ပြည့်တော့တငယ်ချင်းတွေဘန်တွေရဲ့လက်မှတ်တွေလည်းအမှတ်တရတင်ထားတယ်ဟုတ် indie နဲ့တော့လိုက်တယ်ချိုးတယ်ပေါ့နော် single coin မိုက်တယ်ဒီကနေ့ square ဆိုပေမဲ့ကျွန်တော်ဝယ်တွေကဒုက္ခမပေးဘူးဘာမှ transfer တွေပါလည်းမချင်ရဘူးဟို fan တော့အတန်မကောင်းပေမဲ့မာတယ်ပေါ့နော်နောက်ကျွန်တော်လက်ဆွဲတော့ဂီတာနဲ့တစ်လက်နဲ့ပြမဒါကျွန်တော်ဟိုတနေ့ကစတီရီယိုသွားတော့ဒီကျွန်တော်ထည့်နေကြ hard case နဲ့မထည့်ပဲနဲ့ဒီ soft case ပေါ့ဒီကောင်နဲ့ပြောင်းထည့်သွားတာဒါတော့ fan တာပေါ့ကျွန်တော်တီးနေကြမဲ့ USA ပေါ့နော်Maple finger bone နဲ့တော့ California ပေါ့ဒီကောင်တော့တော်တော်မိုက်တယ်ဒီကောင်လည်းကျွန်တော်တော်တော်အဆင်ပြေတယ်တချင်းတိုင်းနီးပါပေါ့ sound right ဒီကတော့သုံးတယ်ပြီးကျွန်တော် mixing တွေပါဆွဲပြီးထွက်လာတဲ့အတန်ကျွန်တော်ရှင်းနေမှုရှိတယ်ပေါ့ဗျာနောက်ဒီမှာ acoustic ပေါ့နော်ဓမားတွေအတွက်ကျွန်တော်ဒီမှာကာဟုံးလေးလည်းထားတယ်ဒီခါကျရင် drum မပါဘဲနဲ့တချင်းတိုက်ချင်တဲ့လူတွေပေါ့နော်ဒီမှာအဲ့တော့ကာဟုံးလေး LP ပေါ့ကျွန်တော်တော်အစင်ကဝယ်ထားတာဒီ brand တော့တော်တော်ကောင်းတယ်နောက်ကျွန်တော်ဒီ Yamaha ပေါ့ဒီကောင်တော့ F 370DW ပေါ့သူ့ရဲ့ model ဒီကောင်က picket တော့မပေါတော့ကျွန်တော်ဝယ်ထည့်တာ Fishman ဒီကောင်ကဒီသူ့ချက်ကဒီမှာဒီကထိုးရဒီအနီးဆက်ဆုံးပေါ့နော် hollow တန်ဒီကောင်ကတူတယ်ပေါ့ဟိုအတန်အတွက်ကတော့နည်းနည်းအောက်ပိုကနည်းတိုးတယ်ဒါပေမဲ့ကာလာပေါ့နော်သူ့ကာလာကျွန်တော်ကြိုက်လို့ဒါလေးတက်တာနောက်ဒီမှာ Fender ပေါ့နော်ဂျပန်ပေါ့ဟန်တိတ်ကြီးပေါ့ဒီတစ်လက်ရှိမယ်နောက်ဒီမှာကျွန်တော် base ပေါ့လေးချိုးပေါ့တစိမ့်တော့မပါဘူးဂျပန်ပဲပေါ့နော်လေးပဲဒီတစ်လက်ရှိမယ်ဟောဒါကတော့ကျွန်တော် B1 studio မှာရှိတဲ့ instrument တွေပေါ့နော်အချင်းချင်းကျွန်တော်ပြထားတာပေါ့ဟုတ်တကယ်တော့ကျွန်တော်ကဒီစတူဒီယိုကြီးဖြစ်လာဖို့အတွက်ရည်ရွယ်ပြီးတော့ဒါတွေရှိတာမဟုတ်ဘူးတကွေတကာပေါ့နော်ကျွန်တော်ဂီတာတီးကျင်လို့ဒီဂီတာလေးဝယ်တယ်
ပြီးတော့သူနဲ့လိုက်ဖက်တဲ့အန့်ပေါ့နော်ဒီအန့်ဝယ်တယ်ဒီအန့်နေတော့မဟုတ်ဘူးပြရှေ့မှာတခြားဒီလောက်မကောင်းတဲ့ဟာလေးပေါ့အသေးလေးတွေဒီလောက်တစ်စိမ့်မကောင်းတဲ့ဟာလေးပေါ့အဲ့လိုမျိုးတွေဝယ်ပြီးတော့ဒီလိုမျိုးအဖက်တွေလည်းဒီလိုတဒုံးချင်းပေါ့နော်အဲ့လိုဝယ်စုတယ်ပေါ့ဆိုရင်လည်းပြီးတော့ဘန်လည်းရှိတယ်ပေါ့နော် sunrise ဒီဘန်လည်းရှိတော့ကျွန်တော်အဲ့လိုကိုယ့်အကိုတချင်းနဲ့တိုက်ချင်တာနဲ့အဲ့လိုမျိုးတဖြည်းဖြည်းပစ္စည်းလေးတွေကများလာတာပေါ့အဓိကတော့ကိုယ့်ဘန်တချင်းတိုက်ချင်လို့ပေါ့နော်အဓိကပစ္စည်းတွေဝယ်နေအဲ့လိုမျိုးဟိုခန်းလေးလည်းရှိတော့အမှလှုပ်ရင်းနဲ့ကိုတယောက်တည်းအဆင်ပြေတာမဟုတ်ဘဲနဲ့တခြားဘန်တွေလည်းအဆင်ပြေပါစေဆိုပြီးလှုပ်လိုက်တာပေါ့အဓိကတော့လို့ပေါ့တကယ်ချင်းတွေဝိုင်းဝန်းတာပေါ့ဟိုမိတ်ဆွေတွေအကုန်လုံးဒီ drum ဆိုလဲကျွန်တော်တို့ဒီ instrument ပေါ့နည်းနည်းတွင်းဝါရတာပေါ့အဲ့လိုမျိုးဒီမေဇာဆိုလဲအဲ့လိုမျိုးအကျွေးနဲ့ဝယ်ရတာပေါ့နည်းနည်းချင်းတွင်းဝါရအဲ့လိုမျိုးနဲ့ဝိုင်းဝန်းကြရင်နဲ့တဖြည်းဖြည်းပစ္စည်းတွေများလာတော့ဟုတ်မိုက်တွေပါတယ်ဆိုလဲဒီလိုပဲဒီမိုက်ဆိုလဲတော်တော်အကျန်းခံတယ်ဟိုခါတရလောက်ရှိပြုတ်ကြတာဘာမှဖြစ်ဘူးအခုဒီ studio မှာလာပြီးတော့သချင်းတွေတိုက်ချင်တယ် jamming လုပ်ချင်တယ်ဆိုတော့လူတွေအတွက်ကိုဘယ်လိုတွေလုပ်လို့ရမလဲနောက်ပြီးတော့ဒီမှာနှုံးသားတွေဘယ်လောက်ရှိလဲအဲ့ဒါလေကျွန်တော်တို့တနားရီလာတိုက်လေရတယ်ပေါ့နော်2နာရီလာတိုက်လေရတယ်အဓိကတော့ဒီဟောပေါ့ဘန်တွေပေါ့နော်ကိုပိုင်ဘန်တွေသူတို့အတွက်ရည်ရွယ်ထားတာပေါ့ဟိုတကယ်ဟိုနာမည်အရန်ကြီးတဲ့လူတွေမဟုတ်ဘူးပေါ့အဓိက underground ပေါ့နော်လူဘန်တွေများတယ်ပေါ့ကျွန်တော်တို့လည်းအဲ့လိုမျိုးဟိုတို့ကြတော့အဲ့လို music တွေကြတော့ဟိုဝင်ငွေသိမ့်မရှိဘူးလေအားကြောင့်ကျွန်တော်ကနှုံးသားကိုလည်းလို့တနာရီ9000ပေါ့နော်အဲ့လိုမျိုး2နာရီ1400အဲ့လိုမျိုးပေါ့4နာရီဆိုရင်တော့နည်းနည်းရှော့ပေးသွားတာပေါ့ဟုတ်โอเคပါကိုအဲ့ဆိုရင်ကျေးဇူးတင်ပါတယ်ဒီမှာလာတိုက်ချင်တဲ့ငွေချင်းတွေမိတ်ဆွေတွေရှိနေညှို့မိလိုက်ပါမယ်ဗျကျေးဇူးပါဟုတ်ကဲ့ပါအခုဒီကျွန်တော်တကယ်ချင်းရဲ့ B1 Studio 2မှာ2ပေါ့နော်ဒီမှာရှိတဲ့ instrument တွေgear တွေကိုကျွန်တော်အခုဒါကျွန်တော်တို့လုပ်ပြီးတော့ကျွန်တော်တကယ်ချင်းရှင်းပြပေးသွားတာပဲဖြစ်ပါတယ်အဲ့တော့ B1 Studio ကို Facebook မှာရှာခြင်းနဲ့ဆိုရင်လည်း B1 Studio ဆိုပြီးရှာလို့ရပါတယ်B1 Studio ရဲ့လိပ်စာကဒီမဟာမြိုင်အိမ်ဟာဦးဝိဇာလမ်းပေါ်မှာရှိပါတယ်အဲ့တော့ YGN ကိုမာလာရှန်ကိုရဲ့အနောက်မှာရှိပါတယ် B1 Studio အဲ့တော့မဟာမြိုင်အိမ်အောင်ရောက်ရင် YGN ကိုမာလာရှန်ကိုဆိုင်ရဲ့အနောက်မှာဆိုရင် B1 Studio ရှိပါတယ်အဲ့တော့ခင်ဗျားတို့အနေနဲ့တချင်းလာတိုက်ချင်တယ် jamming လုပ်ချင်တယ်ဒီမှာပျော်ပါချင်တယ် mute ချင်တယ်ဆိုရင်တော့ B1 မှာလာပြီးတော့ jamming လုပ်လို့ရပါတယ် okay ခုလိုကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကျေးဇူးတင်ပါတယ် see you next video bye bye